င်္ဂလာပါဒီနေ့ကျွန်တော်တီးဆုံပက်ကလာဟင်းချက်ပါမယ်လိုအပ်တဲ့ပစ္စည်းတွေကတော့ဘူတီယုံဂရီတီရင်းချင်တီပဲတီခရမ်းတီအာလူဒါတွေကတော့ခြံထဲကပူရတာပေါ့အာလူတစ်မျိုးတော့အဆိုင်မှာဝယ်တယ်ကဲစက်ချက်မယ်နော်လည်းဘယ်ကိုပြုတ်ထားလိုက်မယ်အရင်ဆုံးစီထဲမယ်ကျက်သွန်ကြီးရဲ့ကျက်သွန်ဖြူရဲ့ဂျင်းရဲ့ပြီးကြရတာထက်这只不够也拼到这一个巧也这五一个也巧也拼呢爸爸宝拿奶奶拼呢苦命宝拿奶奶拼呢他跟马斯拉奶奶拼呢ยองเต็มโมงแน่ๆเทมเนอาลูเทมเนอาลูก็รอนูโกคัดเดซออาลูก็ยีโดฉะละเนยีเทรามายีเทပြီးတော့3-4 မိနစ်လောက်ချက်ထားလိုက်မယ်အလူကတော့နူးဖို့ခက်တယ်ဆိုတော့ခင်းချင်တင်းနည်းနည်းထည့်ပါမယ်အလူနည်းနည်းနူးလာပြီဆိုတော့တခြားလီကတဲ့ဘူတီရဲ့ခရမ်းတီရဲ့ဖဲတီတွေရဲ့ထည့်ပါမယ်ชีเน่เน่ลิทัดเทไล่บ่แม่ยะตาด้วยซาเน่เน่เทบ่แม่มัสรูมหม่อมเน่เน่เทบ่แม่ตีนั่นนี่แหละเนเน่นูลาไปสรอกมจี้อีแท้บ่แม่ยอบรีตี้โหรอเนาะซ้อมมาแท้บ่แม่ตัวก็นูล่วยเลยสรอกย
ပဲပြုတ်သွားတဲ့အောင်ချက်ပါမယ်။အဲခုနောက်ဆုံးနေနဲ့ကလာလေးမဆလာကိုနည်းနည်းအုပ်လိုက်ပါမယ်။ဟင်းရတော့ချက်ပါပြီ။ ကတိစုံပေကလာဟင်းဆိုတော့မဆလာများလေးပေါင်းနေတယ်အဲ့ဒါမှမွေးနေတယ်ကျေကုဆိုတော့မဆလာနဲ့မွေးမွေးလေးနဲ့တိစုံပေကလာဟင်းတို့ချက်ပါပြီငါမျိုးပြေးလိုက်ပါတော့မယ်ဒါတော့ချက်ကြော်ပါချက်ကြော်တဲ့မီးလေးကိုလည်းနောက်ပြင်ပြီးတိုင်းအောင်ကျင်ပေးပါမယ် ကိုယ်ဆိုရင်တော့မဆလာနဲ့တင်းတင်းလေးနဲ့ဒီစုံပေးကလာရင်လေးချက်လုပ်ပြီးပါပြီ။နောက်နေ့ဒီမှာလည်းအားရင်အားသလိုကျွန်တော်ဗီဒီယိုလေးတွေရိုက်ပြီးတော့တင်ပါမယ်။ကျွန်တော်ရဲ့ YouTube channel လေးကိုလည်းအားပေးကြပါဦးလို့အားလုံးကိုကျေးဇူးတင်ပါတယ်။ဘိုင်ဘိုင်။